lo menare per esempio devi assai più veloce no per te le dove gioco la vi sono sono lo più in onde già ne si va io che ne piao io ha già e yang au min na ma mo ho dia no cioè au min che era te te lì e allora di chi ma cana ye lai lo ma non ci va no cioè cura di mamma o in non già lo allora si va io che c'è le dica wari a dica no allora prima c'è una sal lo va ma solo ho ရှိအနုပညာလိုချမ်းလို့ဘာမှမရှိပါဘူး။အချင်းထွက်ဖို့လည်းမရှိတော့ထင်တာပါ။ခန္ဓာရရောအများကြီးပဲ။ဒါပေမဲ့ကိုယ်ကိုယ်တိုင်ပဲနားထောင်ပြနေတော့သူများကိုချမ်းမပြပြဖြစ်။မရှိဘူးဗျ။မရှိဆိုကျွန်တော်ကနည်းနည်းအလန်းဝေးသွားပြီ။ကျွန်တော် Facebook account တွေ page တွေ hack ခံလိုက်ရတယ်။ကျွန်တော်ကကျွန်တော်လည်းမျိုး personal တုံးတဲ့ account လေးနဲ့တက်ပြီးတော့ဆက်တယ်မရှိဘူး။ဒါလို့လည်းမဟုတ်တော့ဘူး။မှန်တယ်ပြောရင်ကျွန်တော်ကမလုပ်ချင်တော့ဘူးနော်။ဒီလိုပညာနဲ့ပတ်သက်ပြီးတော့တိတ်ပြီးအားဆိုင်ပြီးမလုပ်ချင်တော့ဘူး။အဲ့ဒါလည်းတုံးတယ်ကြော်လာပြီဆိုတော့ကျွန်တော်လည်းပြီးအိမ်အောင်လည်းကြာနေပြီဆိုတော့စီးပွားရေးကလည်းနည်းနည်းပြောင်းနေရောအားကြောင့်ကျွန်တော်စိတ်ပါရင်တော့လုပ်ဖြစ်မှာပါ။အခုတော့ကျွန်တော်စိတ်မပါသေးဘူးပြန်တော့အဆုံမှာပဲအဲ့လို channel ဝင်လိုက်ကားတွေဝင်လိုက်ပါညာပေါ့လလန်းပြီးတော့လိုက်လို့တာပဲဟုတ်အဲစိတ်ခံစားချက်ကတော့ပုံမှန်ပါပဲကျွန်တော်အရင်အောင်မြင်တာမှမဟုတ်သေးရနော်ကျွန်တော်အောင်မြင်ခဲ့တာလည်းတိတိလေးရအဲ့တော့ဒီချိန်မှာခဏရက်လိုက်တော့ဘာမှဖြစ်ပါဘူးနော်ပြောပါတယ်ပြန်တွေးရတွေးတက်တယ်ပြောပြခွင့်ရဟုတ်အော်ပြောလို့တော့မရဘူးပဲကျွန်တော်စိတ်ပိုင်းတော့ထွန့်ထွက်ပြီးမယ်တချင်းနေတော့အများကြီးပဲကျွန်တော်ပြင်ဆင်ပြီးသားတော့ရှိတယ်ကျွန်တော်ကိုယ်တိုင်ကမအားတာလည်းပါတော့နော်ပုံမှန်အစီဝိုင်းကိစ္စမျိုးရှုပ်နေတယ်အရင်တော့လုပ်တယ်ဆိုတော့ကျွန်တော်ငယ်တုန်းကတော့ရော်ရဲနဲ့ကြာဒီပဲလုပ်ခဲ့ရတယ်ကြီးလာတော့သူလည်းသူလည်းသူလျှောက်သူလည်းကိုယ်လည်းကိုယ်လျှောက်အပြင်မှာတော့တွေ့ပြကြပါလေအမှုပညာရတာကျွန်တော်ကလည်းမလုပ်ဖြစ်သူကလည်းသူကသူလုပ်လို့ရှုပ်နေရကြအောင်ဟုတ်အဲ့လိုတော့မရှိပါဘူးကျွန်တော်လွမ်းရင်ကောင်ဂရတီအချင်းစုလိုက်လာပါပဲအဲ့တော့ကျွန်တော်မလုပ်ချင်ဘူးဆိုရင်တော့မလုပ်တော့လုပ်ရင်လည်းအဆုံးထိရအောင်လုပ်ရှိတယ်ဟုတ်အဲ့လိုအဲ့လိုလည်းမရှိပါဘူးအမှန်တမ်းပြောရင်ကျွန်တော်အခွေလုပ်ဖို့လည်းစီစဉ်တာရှိပါတယ်ကျွန်တော်ကိုယ်တိုင်ကဒီဘက်မှာအိမ်အောင်ကြာတော့စီးပွားရေးဘက်ကိုတစ်ချက်လေအဓိကဝါရီအဓိကပဲနော်အဲ့ဒါပြီးမှကျန်တာဆက်လုပ်ရမှာဆိုတော့ဟုတ်အဲ့လိုမဟုတ်ပါဘူးဒီလိုဝယ်ပြီးအောင်လာတာပါဝယ်စားလည်းမလုပ်တတ်ပါဘူးလလန်းမိတော့ပါခက်ခဲရတော့အများကြီးပါနော်ကိုကနားမလဲတော့နားလေတဲ့လူတွေမေးပြီးတော့အရှက်ရအထက်လူတွေခဲအဲ့လိုမျိုးပါပဲဟုတ်အရင်ကြီးကြီးကြီးစီးပွားရေးတော့မဟုတ်ပါဘူးအရင်ထင်ကြီးနေမှာကျွန်တော်ရန်နားလိုက်တယ်ဆိုတော့ဟိုလိုမျိုးကြီးဒုံးတီတော့မဟုတ်ပါဘူးเนาะကျွန်တော်အခုလက်ရှိမှာမအားလို့ပေါ့เนาะတခြားစီးပွားရေးလုပ်နေရဆိုတော့ကျွန်တော်ပချင်းလေးတွေကရှိပါတယ်ဟိုကျွန်တော်ထုတ်ပေးဖို့အားတဲ့အချိန်ညရင်တော့ကျွန်တော်ပြီးကိုကိုရိုင်းနဲ့စိတ်တိုင်းမကြရဘူးပါလို့ပါအဲအကြောင်းအဲကျွန်တော်ပြောချင်တာကတော့ကျွန်တော်ထွက်လာရင်အားပေးကြပါပဲဟုတ်အများကြီးပဲတချင်းအပုံ20လောက်ရှိတယ်ကျွန်တော်တခွေသာတော့ ready လုပ်ထားတာဆိုတော့လေပုံ20လောက်ရှိတယ်ဆိုတော့မပြောတတ်ဘူးဘာအရင်ထုတ်မလဲတော့မသိဘူး